ကိုနွေလင်းဟန်သည်အဘဲကြောင့်လူပြိုကြီးလောက်၍နေပါသည်။အပိုင်း၄နော်နေပါအောင်ကိုနွေလင်းဟန်ခမားနဲ့ဟန်ဒီမိုးကဘဲကနေဘလို့စတွေ့ကြတာလဲဗျကျွန်ုပ်ဤမိကွန်ကြောင့်ကိုရာဟုကိုတိမ်ဝင်အပ်နဲ့ထိုးသည့်အကြောင်းအားရပါရပြန်လဲပြောပြနေသောကိုနွေလင်းဟန်သည်ရုပ်ချီးပင်ငြိမ်ကြသွားလေ၏ EBC မိမာပြန်မြဲပြက်လျက်ရှိနေရကဘူဘူးလောင်းလောင်းမအိပ်ဆက်ခြင်းသောကျွန်ုပ်သည်အနားမှာရှိသောကိုနွေလင်းဟန်၏လူပြိုကြီးဖြစ်ရသည့်အကြောင်းရင်းကိုသာနှိုင်းနှိုင်းချွတ်ချွတ်ဆက်လက်ဆက်ဆုနေရလေတော့သည်ကိုနွေလင်းရန်သည်သူ၏လက်ကင်ဖုန်းလေးကိုထုတ်လိုက်ပြီးရေဒီယိုမယ်လိုဒီမှသချင်းတစ်ပုဒ်ကိုဒေတာဖြစ်ပင်ဖြန့်လိုက်၏ကြောညာအရင်တက်လာသည်ဖြင့်ခဏစောင့်နေလိုက်ရသည်ကဘာသူချိန်နဲ့သူလဲပတ်အုံးမှာပါဆောင်းတွေမူတွေမလွတ်တန်းရောက်လာနေကြတကယ်တော့ဝေးရင်တရက်တော့ငိုကွာကိုစီသက်ရှင်ရတာမပြောလဲသူဘဝတွေမှာကြောင်မင်းတနေတာဝတ်ကြများရှိမဲ့ချိန်မှာတကယ်တော့ဝေးရင်တရက်ထဲမင်းငူပါဖုန်းထဲမှာပေါ်ထွက်လာသောအတန်ချိုချိုလေးကြောင့်ကိုနွေလင်းရန်ကဲ့သို့ဒံယံဗရဘွားနှင့်အသေးကွဲသမားကြီးကိုပင်မဆိုးထားပြီးကျွန်ုပ်ကဲ့သို့တခါဘူးမြတ်မချစ်ခဲ့ဘူးသူပင်မရှိသေးသောချစ်သူကိုလွမ်းညင်ဆွေးခြင်းဖြစ်သွားရလေတော့သည်ဇလန်းစာဒီလိုပြဟုစကြည်ဟာကိုနွေလင်းဟန်ပြောပြခဲ့သည့်များမှာအောက်တွင်ကျွန်ုပ်ဆက်လက်ရေးသားဖော်ပြမည်အကြောင်းအရာများပင်ဖြစ်ပေ၏။နမေကျော်ရှင်နေကြီးနွေဦးကူကူ၏ရုံးခန်းရှိတွင်ကိုနွေလင်းဟန်ထိုင်ဆောင်နေရသည်မှာကြာလေပြီ။နမေကျော်ရှင်နေကြီးဆိုတော့လေအလုတ်ကများပင်မပေါ့လေဟုကိုနွေလင်းဟန်တကူတည်းပြောရင်းအချိန်ရှိကြလုံလဆိုင်သည့်အနေဖြင့်ဖုန်းထဲမှຫນွေဦးကန်ဒီဂိမ်းကိုဖွင့်ဆော့နေလိုက်၏ထို့စဉ်ရှင်နေကြီးအခန်းတကာပွင့်လာပြီကိုနွေလင်းရန်လားရှင်ရှင်နေကြီးနဲ့တွေ့ဖို့အခန်းထဲဝင်လို့ရပါပြီရှင်ဟုသောအလွန်သားရာချိုအေးညိတ်ညောင်းသောအတန်လေးနှင့်အတူတွင်ရင်မှုမှလေဟန်နီမိုးထွက်လာလေသည်ဂိမ်းဆော့နေရမှဖြတ်ကနေမော့ကြည့်လိုက်သောထိုခဏသည်ကိုနွေလင်းရန်အတွက်တော့ဒီနေ့ဒီချိန်ထိလူပြိုကြီးဖြစ်နေရခြင်းကိုပထမအဦးဆုံးအချိန်နောင်တကြီးစွာရမိလေသောထိုခဏပင်ဖြစ်၏ထို့နောက်စိတ်ညှို့ခံထားရသူတူပမာဟန်နီမိုးခေါ်ဆောင်ရနောက်သို့လိုက်ပါသွားလေသည်ခန်းထဲ၌ရှေ့နေ၏နွေဦးကူကူမှသူ၏ဖုန်းကိုသာစိတ်ဝင်တစားငုံကြည့်နေ၏မင်္ဂလာပါရှေ့နေကျွန်တော်နွေလင်းဟန်ပါကိုနွေလင်းဟန်နှုတ်ဆက်လိုက်ရာရှေ့နေကြီးနွေဦးကူကူကဖြတ်ကနေတစ်ချက်မော့ကြည့်လိုက်ပြီဟုတ်ကဲ့ခမထိုင်ပါခမဒါနဲ့စကားမဆက်ခမားမေးစေးပေးတယ်လားခမားဟုမေးပြောပြောလိုက်ရာကိုနွေလင်းရန်ကဒီရှိနေကြီးကမေးစေးပညာရက်ကိုလည်းစိတ်ဝင်စားရှိနေပါကလားအရာရာကိုအမြဲစူးစမ်းနေတတ်သူပဲဒါကြောင့်လဲရှိနေကြီးနွေဦးကူကူဆိုပြီးတော့နာမည်ကြော်ပြတာပဲဟုစိတ်ထဲမှာကြိတ်ပြီးချီးကျူးနေလေသည်ကျွန်တော်စေးပညာအကြောင်းနားမလည်ပါဘူးခမားကိုနွေလင်းရန်ကထိုင်ကုန်မှဝန်ထမ်းရင်ပြန်ပြောလိုက်သည်အာဘေးကစေးပညာရမှလဲဒီမှာဒီ PDF ဂိမ်းမှာဂူဂူကိုမေးစေးပေးနေကိုပြောတာဗျကျွတ်မပေးတယ်လို့ရွာလဲနေတာထိုကကြမှာကိုနွေလင်းရမှာရှေ့နေဤနွေဦးကိုကိုဆိုလိုသည်ကိုသဘောပေါက်သွားတော့ဤငါမှဖြစ်ဒင်းအလုံများနေတယ်ထင်ပြီးစိတ်ရှိလက်ရှိအချင်းကုန်ခံပြီးထိုင်ဆောင်နေလိုက်ရတာဒင်းကတော့အခန်းထဲမှာဂိမ်းထိုင်ဆောင်နေတာဟုတ်ကိုနွေလင်းရကျွေးမီတူသွားရဤတို့တော့လေကိုနွေလင်းရန်ကိုယ်တိုင်က PDF ဂိမ်းပရိုတယောက်ဖြစ်နေလျာဂိမ်းမှာအချင်းချင်းနားလည်မှုပေးလိုက်ပြီးမေးစေးပေးနည်းကိုရှေ့နေကြီးအားတဆင့်ချင်းတင်ပြပေးလိုက်သည်ကျေးဇူးတင်လိုက်တာဗျာအခုမှပဲတည်တည်ကြာကြာနားလည်သွားတော့တယ်ဗျို့ရှေ့နေကြီးကအာရဝန်သာပြောလိုက်ပြီးလာရင်ကိစ္စကိုမေးသည်ကဲဆိုပါအောင်ကျွန်တော်ဘာကူညီရမလဲဟုတ်ကဲ့ကျွန်တော်အမှုတစ်ခုအပ်ခြင်းလို့ပါခင်ဗျဒီလိုအမှုမျိုးကလေရှေ့နေကြီးလို့တဘာရင်ဝါရင်ကြီးတွေမှာပဲလိုက်နိုင်မှာမို့လို့ပါဟုတ်ပါပြီဗျာဘာမှုလဲပြောပါဦးခွေးအူကြီးတကောင်စိုးစိုးဝါဝါဦးနေတဲ့အမှုပါရှင်နေနွေကူကူကြီးမျက်ခုံးနှစ်ဖက်သပင်းအဆက်ထဲသို့ခုန်တက်သွားလေဤစာပြီရှင်နေကြီးကတွင်းဆက်မိသည်ဘယ်ကခွေးလဲဗျာ
Yahoo kui. Ya? Yahoo ayan Yahoo mui dah re kui lu biar apa? Tilo kisah mewa si beng tanya macam ni biar aku nuli ni. Tanya bi bapa kau biar. Tanya me, si ni itu dia tanya me le. Tanya zaman mewa, tanah bangsa ngah pihat wale. Biro, bapa masa pihat melau le. Ada ni be, si ni jizi jauh la yar re sobaro. Tanya, kau nuli ni ngah lubi ulah biar. Si ni iya, sesama si be jodih mila tu je, kau nuli ni cang doai. Ada, di mune saya lula biar. Jono dodo tidak kau nak bawa kamera? Hani muli ale, nama si ni liya, kuno liyan di, tu megu, piyan songpiya lagi di. Hau pare, ji meyore lubiu isi seba kamera. Kuyahu suraga yo, tuaro, kau masuk lubiu iya. Kuno liyan i piyau, hani muli, pasaku, fine kuyah, kekiner cajil lagi di. Oke, amu jang sabio bawa kuno liyan, amu jang era babe. Eri jauh ini aku ini naik ubi so ini, tapi aku alam tu dah ini lom, nama kan ini pecah arabe, belum aku ni lom ya ro, biro aku ini memang ni asam ini biar, mau leh suwe, tapi me, suwe barang kan ini aku ini ubi di kau mabe, eri aku ini ubi mau uang, tu kuku lebih bahang kau ni, si ni ini kuku sebuah ulan ni kau liat, kita akan nama senaga yang ini lidi, pecah megu masih dedi pecah. Kuno ini yang aro, hani mau kuda macam-macam lanchi ni lagi. Hobi le, kami amu jono lakhan lagi babi kuno ini ya. Kami bahama mampu bani ro. Si ni ia, sompia bihan je pula ya. Kuno ini ya, cecah me thaya ma thaya bi. Wanda lagi dah si ni ye, si ni kuno ini lakhan lagi suro, jono si edua babi. Biro, dahliu ro, nyampu zoga api, garuwa juga biadi kami. Hu, pion. Ini ekdeh ma atau tu tu, si ni i sebuah bodu tempel lagi. Tu nak kuno ini ani, hani mau show zaza saya juga, tua lagi bahu mekamya, no saya pihon tua lagi. Si ni i di kuno ini an thay gedo sebuah bodu ma atau tu pihji lagi. Ha, nui uti di bala. Si ni i nui gugu an o wanda ye jual lagi. Nui uti sangat ya di di atau deh ma tua lagi pihdi. Hani, di luar toyong dayong luar, hau yang madu ubi. Mahau malu yo, nui uti aje mepiam. Hau meno, tapi me di jadi lubiu ipi ni daro, nampi ozi abe. Hani mau gua pion, kekenet cek hilai li dodi. Oke ba, bayi leu ini amak kita kena jenaguin juga. Nampalame bayi leu le, selesai sama nasi abe jawa o, jono nui lehama. Halo, Jesus di mana?